အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဘောက်ဆင်းဒေးမှာကစားမယ့် England Premier League ပွဲကတကယ်ပွဲကြီးပွဲကောင်းနေများပါတယ်။ဒီထဲမှာတော့တကယ်စိတ်ဝင်စားစရာ Arsenal နဲ့ Chelsea ပါပွဲတစ်ပွဲထက်နီးပြမီကေအာတီတာရဲ့အနာဂတ်နောက်ဆုံးပွဲလည်းဖြစ်သွားနိုင်တဲ့ပွဲမျိုးပါ။ Arsenal သင်းကအင်ကွင်းမှာ Chelsea နဲ့ London Derby ပွဲကရမယ်။မြန်မာစံတော်ချိန်ည7:00နာရီပြည်သက်စိတ်ဝင်စားမှုရှိတဲ့ပွဲဖြစ်ပေမဲ့မီကေအာတီတာတယောက်သူ့အနေနဲ့လက်ရှိနေထားတွေကိုသူကြော်လွှမ်းနိုင်မလားဆိုတဲ့အခြေအနေတွေကတော်တော်ကိုစောင့်ကြည့်နေရတဲ့အခြေအနေပါဆိုတော့လက်ရှိမှာ Arsenal အသင်းဟာအာတီတာလက်ထက်မှာဇက်တိုက်ရှုံးပွဲတွေ့နေပြီးတော့လုံးဝကိုရုံးထွက်မရနိုင်ပဲဖြစ်နေတာပါသူတို့အနေနဲ့ရှစ်ပွဲထိရှုံးထားတယ်တော်တော်ကိုရုံးကန်နေရတဲ့အခြေအနေဆိုးတစ်ခုနဲ့ရင်ဆိုင်ရတာပါလုံးဝကိုဂိုးသွင်းဖို့ရုံးကန်နေရပြီးတပွဲတကူပဲသွင်းထားတဲ့ Man City ကို၄ဂိုးတကူနဲ့ရှုံးတယ်ဒီကြားထဲမှာကစားသမားတွေရဲ့ error again and again ဖြစ်တယ်ဒီလိုအချိန်မှာတစ်ဖက်က Chelsea ကယုံကြည်မှုအပြည့်နဲ့ချီတက်နေတဲ့အချိန်ဒီနှစ်သင်းအားပြိုင်မဲ့ပွဲ London Derby ဖြစ်လို့ပုံမှန်အဖြစ်ဒီပွဲကအမှန်တိုင်းပြောရင်တကယ်ကိုအကျိတ်နဲ့ရှိနေတဲ့ပွဲပါဒါပေမဲ့တစ်ဖက်က Chelsea ကလည်းဒီနေ့ရာသီမှာသူ့ဘော်ကိုတော်တော်များများကဝေဖန်မှုတွေ criticize လုပ်နေတဲ့အချက်တစ်ချက်ကအဆင့်10နဲ့အထက်ကန်တဲ့အပွဲတွေမှာလမ်ပတ်ရဲ့ Chelsea နိုင်ပွဲမရသေးတာပါ Wolverhampton ကိုလည်းမနိုင်ဘူး Southampton ကိုလည်းမနိုင်ဘူး Manchester United ကိုအဝေးကွင်းမှာတည် Tottenham ကိုတည်ကစားထားတယ် Liverpool ကိုရှုံးထားတယ်ဒီလိုအချိန်မှာ Chelsea အတွက်တကယ်ပွဲကြီးတွေမှာနိုင်ပွဲမရတဲ့အပေါ်ကိုသူတို့အနေနဲ့ဒီပွဲကအဆုံးဖြတ်ပေးဖို့လိုအပ်နေပြီဒါပေမဲ့ Chelsea ကနောက်ဆုံးအဝေးကွင်း2ပွဲဆက်ရှုံးထားတယ် Wolves ကိုရှုံးထားတယ် Everton ကိုရှုံးထားတယ်ဒါတရားသီလုံးတိုင်းတာနဲ့အဝေးကွင်းမှာသူတို့2ပွဲရှုံးထားတဲ့2ပွဲလုံးဟာဒီပြီးခဲ့တဲ့2ပွဲဆက်ရှုံးထားတာဘက်က Arsenal ကိုကြည့်တော့ Sheffield United ကိုအိမ်ကွင်းမှာနိုင်တယ် West Ham ကိုနိုင်တာကလွဲရင်အိမ်ကွင်းမှာ Villa ကိုရှုံးတယ် Leicester ကိုရှုံးတယ် Burnley ကိုရှုံးတယ် Wolves ကိုရှုံးတယ် Southampton ကိုတည်ကြတယ်နောက်ဆုံး5ပွဲဆက်နိုင်ပွဲပျောက်ထားသလိုတပွဲတည်4ပွဲရှုံးတော်တော်ကိုဆိုးဆိုးဝါးဝါဖြစ်နေတာLondon Derby ဖြစ်လို့တကယ်ကိုခက်ခဲတဲ့ပွဲမျိုးဖြစ်ပေမဲ့ဒီနှစ်သင်းဟာဟတ်ဒူခတ်ရလည်းသိပ်မကွာကြဘူးပရီးမီးယားလိမှာ56ပွဲကစားတဲ့အချိန်18ပွဲတည်ကြထားတယ် Chelsea က19ပွဲနိုင်ပြီးတော့ Arsenal ကပွဲ20နိုင်တယ် Arsenal ကသူ့ရဲ့အိမ်ကွင်းမှာ73ပွဲနိုင်ပြီး Chelsea ကအဝေးကွင်းမှာ6ပွဲနိုင်ထားတယ်ဆိုတော့ဒါကဒီနှစ်သင်းရဲ့ different ဖြစ်နိုင်တယ် Chelsea မှာကဒန်ရန်ကစားမအနေနဲ့ Van Chilwell နဲ့ Reece James မကစားနိုင်တဲ့အတွက်ဒီတစ်ဖက်က Escalator နဲ့ဒီတစ်ဖက်က Emerson ကစားနိုင်တယ် Arsenal သင်းမှာတော့အသင်းကောင်းဆောင် Pierre Emerick Aubameyang ရဲ့အခြေအနေကလည်း50-50ဖြစ်နေတော့မသေးကြဘူး Thomas Partey လည်းမကစားနိုင်တော့တော်တော်ကိုအားနည်းနေတဲ့အခြေအနေမျိုးရှိတယ်ပြီးခဲ့တဲ့နှစ်က Chelsea က N'Golo Kante ရဲ့ slip ကနေ Gabriel Martinelli သွင်းဂိုးနဲ့အတူ 2-2 Stamford Bridge မှာတေးကြပေမဲ့ Tammy Abraham ရဲ့နောက်ကျဂိုးနဲ့ Chelsea ကနိုင်ထားတယ် Arsenal ကို Emirates မှာဒါအပြင် Chelsea ဟာသူ့ရဲ့ကွင်းမှာတော့သူနိုင်ပွဲရထားပေမဲ့ဒီ Arsenal နဲ့ Chelsea ကြားနောက်ပိုင်းပွဲတွေမှာတေးတွေများတယ်ဆိုတော့ဒီနှစ်သင်းကထိတ်တိုက်ဆုံတွေ့မှုမှာတော့အရန်ကြီးမကွာဘူးဆိုတော့ Lampard နဲ့ Arteta ဘလို့ချီနေရှင်ပြန်ကြမယ်Lampard က Arteta ကိုဒီ league ပွဲမှာအသာစီးရပေမဲ့ FA Cup ဘောလုံးပွဲမှာတော့သူ 2-1 နဲ့ရှုံးထားတယ်နံပါတ်1အနေနဲ့ Arsenal ဟာတေးကြတဲ့ဒီပွဲမှာ4 back ထက်3 back ပုံစံသွားမယ်အထူးသဖြင့်ပွဲကြီးတွေမှာသူ3 back သွားတဲ့အခါ Kieran Tierney ကိုအစွန်း David Luiz နဲ့ Gabriel ကစားနိုင်တဲ့ကွင်းလယ်ပိုင်းမှာတော့ Granit Xhaka လည်းပွဲပဲခဏရတော့ Mohamed Elneny နဲ့ Dani Ceballos ရှိပြီးတော့ Bukayo Saka နဲ့ကျွန်တော်ထင်တော့ Bellerin ပြန်ကစားလောက်တယ်တိုက်စစ်ပိုင်းမှာ Aubameyang နာပါခဲ့ရင် Aubameyang မပါရင်တော့ Lacazette ကိုအထောင်ထားလောက်တယ်ဒီပွဲမှာ Willian နဲ့ Pepe နဲ့ကစားမယ်ဆိုရင်တော့ဒါသူတို့ဘက်ကတောင်းပန်နှစ်ဖက်ဖြစ်နိုင်တယ် Arsenal ဘက်က Aubameyang နာပါရင်တော့ different ဖြစ်နိုင်လို့ခန်းစစ်၄ယောက်ပုံစံနဲ့လည်းပွဲထွက်နိုင်တယ် Chelsea အသင်းကတော့ဂိုးသမားကတော့ Edouard Mendy နဲ့ဒီဘက်ချက်မှာတော့ Emerson ပြီးတော့မှ Thiago Silva Zuma နဲ့ Azpilicueta ကစားမယ်ကွင်းလယ်မှာတော့ Kante Kovacic သုံးလာနိုင်ပြီးတော့ Mason Mount ကိုလည်းကွင်းလယ်မှာသုံးပြီးတော့ထောင်တိုက်စစ်မှုဖြစ်ဒီလိုပွဲမျိုးမှာသူက Tammy Abraham ကိုသုံးကောင်းသုံးနိုင်တယ်ဆိုတော့ Tammy Abraham နဲ့ Christian Pulisic နဲ့ Timo Werner ပေါ့ Chelsea မှာက Arsenal နဲ့ပိုကောင်းတာအရန်အင်အားပိုတောင်းတယ် quality player ပိုများတယ်ဆိုတော့ Lampard နဲ့ Arteta ကဒီရှင်ပြိုင်တဲ့အခါမှာတပွဲတို့ Arsenal ရဲ့နီးပြားကရောဘလို့သူ့ရဲ့ယာဒူးကို save လုပ်မယ်ခြေစွမ်းရရောကစားမတွေရဲ့စိတ်တဲ့ပိုင်းဆိုင်ရာယုံကြည်မှုရ Arsenal ဟာဟိုးအောက်ဆုံးကိုကြာနေနိုင်ပွဲမရတာကြာပြီ Manchester United ကိုနိုင်ပြီးက Arsenal မနိုင်တာကြာပြီ Premier League မှာသူတို့အသင်းနေနဲ့ဘလို့ response မြန်လုပ်မယ် London Derby ဖြစ်တဲ့အတွက်ကြောင့်တေးကြတာတော့ Chelsea ကလည်းလုံးဝအရှုံးပေးမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ Chelsea နေနဲ့လည်းဒီနေ့ရာသီမှာ Premier League အတွက်ခြေစွမ်းကောင်းနေပြထားတဲ့အချိန်မှာမထင်မှတ်တဲ့အဝေးကို2ပွဲရှုံးထားတာကသူတို့ကို pressure ဖြစ်နေတယ်19ပွဲဆက်ပြိုင်ပွဲဆက်မှာရှုံးပွဲမရှိကစားထားရင်က2ပွဲဆက်ရှုံးပြီးတော့မှဟိုတနေ့က West Ham နဲ့ပွဲမှာသူတို့ response လုပ်ထားတယ်မြောက်လန်ဒန်မှာတော့ပြီးခဲ့တဲ့နှစ်က
Chelsea ကနိုင်ထားတဲ့အတွက်ဒီပွဲဟာ Chelsea က clearly favorite ဖြစ်နေတယ်ဒါပေမဲ့ Arteta ရဲ့အသင်းကရောအင်ကွင်းဖြစ်သလိုဒါဘီဖြစ်တဲ့ကြောင့်စူးစမ်းရုန်းကန်နိုင်ရင်သူတို့တို့လည်းမျှော်လင့်ချက်ရှိတယ်လက်ရှိနေထားရ Chilwell ပိုင်းရောစိတ်သက်ပိုင်းဆိုင်ရာက Chelsea ကိုလုံးဝမရှိနိုင်ဘူးအခုလက်လောကပြဘယ်လိုလဲဆိုတော့ Arsenal ကခန်းစည်းကဆိုးဆိုးဝါးကြီးမှားတာတော့မဟုတ်အသက်သိန်းလုံးကဂိုးသမားရဲ့အမားကြောင့်မဟုတ်ဘဲနဲ့မလိုရတဲ့အခြေအနေကြောင့်နေရှုံးနေတာဂိုးသမားဘန်လန်တော့က Chelsea Arsenal ကိုပြီးခဲ့နှစ်ကနိုင်တဲ့ပွဲမှာအမှားလုပ်ခဲ့ပေမဲ့ဒီနေ့ပွဲမှာသူ့ရဲ့အမှားကိုသူပြန်အဆုံးသတ်ဖို့ရှိတယ်လက်ရှိနေထားရFrank Lampard ကတော့ပေးကြတဲ့တောင်မှန်အားပြုတဲ့ကစားကွက်မှာချေးဝက်နဲ့ Rich James မပါတာဟာသူတို့အတွက်တော်တော်ကိုအားနေတယ်။ဘာကြောင့်လဲဆိုတော့ Emerson နဲ့ Escalator ရဲ့တောင်မှန်တွေကို Chelsea အနေနဲ့တော်တော်လေးကိုအားကိုးရဖို့ခက်တယ်လို့ကွင်းလယ်ပိုင်းကကစားမတွေရဲ့ cover လုပ်ဖို့လိုတယ်။ဒီပွဲကံမှာကကျွန်တော်တို့မြန်မာစံတော်ချိန်ည7:00နာရီပါ56ချိန်မြောက်တွေ့တဲ့ Premier League Derby ပွဲမှာအဝေးကွင်းမှာ6ပွဲထိနိုင်ထားတဲ့ Chelsea ကနောက်ထပ်တစ်ပွဲနိုင်သွားအောင်မလားအင်ကွင်းမှာပွဲ20နိုင်ထားတဲ့ Arsenal ကရောနိုင်ပွဲရအောင်မလားအခြေအနေစောင့်ကြည့်ရမယ်လက်ရှိ Arteta ကလုံးဝကိုအဆွေမရှိတော့တဲ့အတွက်ကြောင့်လမ်ပတ်ဟာအသင်းကြီးတွေနဲ့ပွဲမှာနိုင်ပွဲမရသေးပေမဲ့ဒီပွဲမှာတော့သူတို့အနေနဲ့အနိုင်ရဖို့အ chance ပိုများပါတယ်ပြီးသက်ကရောဘယ်လိုမျိုးမြင်လဲ Arteta တယောက်ဒီပွဲကနောက်ဆုံးပွဲလားဒါမှမဟုတ်ရှင်ရင်သူတို့လန်ဒန်ဒါဘီပွဲမှာပြိုင်ဆိုင်မှုပြင်းထန်တဲ့စိတ်သက်ကြောင့်ပဲအပြောင်းလဲဖြစ်ပြီးတော့ဘာဒီစွမ်းဆောင်နိုင်မလဲအင်ကွင်းမှာဇက်တိုက်ရှုံးပွဲတွေနိုင်ပွဲပြောင်းနေတဲ့အခြေအနေကိုအာတီတာနဲ့အာဆနယ်တင်းကအဆုံးသတ်နိုင်မှာစောင့်ကြည့်ရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစီအားလုံးကိုကျေးဇူးတင်ပါတယ်ဗျ